One king, seven kingdoms. A knight of the seven kingdoms. The very fate of the seven kingdoms depends on it. 계속 TV에는 웨스테로스고 세븐 킹덤스로 돌아오래 드리타마본. 다음에 게임오드론사마 미봉고 찌비도 킹덤스리고 쉐트찌래루신 코나쿠타포니아오 뚜야리메. The North, the Riverlands, the Vale, the Isle Islands, the Westerlands, the Reach, the Stormlands, Dawn and the Crownlands 소비도 고우랑편이야 뚜야리메. 다소로시엔 바로 세븐 킹덤스로 커져라래. 디메곤 피부 솔루션어 웨스트로스 스타일지의 타마이장고 변지보로메. 킹덤이 소라래. 뜻쿠데야니 아마이 뿅괴도와나인들로 아마이야네 뜻쿠데 방시와나이네. 우마 노마 아옌농가 하우스 보존 소인 트루카스나 네미로 비엔피 오촉케데. 하우스 데스틴 솔루션엔레 보롤란스데고 비엔피 오촉케데. 나바이마 하우스터가 떼이나 칸라야로 트루 킹덤스리레 킹덤 오브 더 노트 헤바와비로 다단비데 펴뚜아라. The Char Riverlands to reach to Malay at a time, eh? Who you know, a kingdom siga, name it the lady, Gwen Nijara, a beginning lamb yaibe. A chain now be under Lily, dime you boom ya lilybe. The chain also solution, Westeros ma, kingdom siga, the yajo round shilo, a chain galao suing, each of the 100 kingdoms to round kojare. ဒီနေ့စတက်လိုက်တိုင်းကနန်းနေရအမြဲပြောင်းနေရအဲ့လိုကနန်းနေအမြဲပြောင်းနေရချာနေပြီးတော့နောက်ဆုံးခုနှစ်ဆွဲနံပါတ်ကဘာလို့ကြံခဲ့ရလဲအဲ့ဒါကတော့အေဂွန်ဒီကွန်ကရက်ဂျာလို့ပြောလို့ရတယ်သူဝက်စရုကိုရောက်လာပြီးတင်းလိုက်တော့ကအဲ့အချိန်မှာကင်းဒမ်ခုနှစ်ခုပဲရှိရဲအေဂွန်ဒီကွန်ကရက်ကဝက်စရုစ်တစ်ခုလုံးရဲ့ပထမဆုံးဘုရင်ဆိုတော့သူတင်းပိုက်လိုက်တဲ့အချိန်ကတမိုင်းမှာအရေးပါ
် BC နဲ့ AC before the conquests နဲ့ after the conquests ဆိုပြီးတော့သတ်မှတ်ထားကြတယ်ဒါအပြင်မှာ AD နဲ့ BC ခွဲထားတယ်လို့ပေါ့ Game of Thrones Season 1ဆိုလို့ရှိရင်298 AC မှာစတာဆိုလိုတာကတော့ Aegon the Conqueror အပြီးနှစ်ပေါင်း298မှာစတာပေါ့ Aegon ရောက်လာတဲ့အချိန်မှာတော့ Westeros မှာ Kingdoms 9ခုပဲရှိရတယ် Game of Thrones အစနဲ့ကွာတာဆိုလို့2ခုပဲရှိတယ်ပထမတစ်ခုကတော့ Iron Islands နဲ့ Riverlands က Aegon ရောက်လာတဲ့အချိန်မှာတော့ Kingdoms ကတစ်ခုတည်းပဲအဲ့ချိန်တုန်းက Iron Islands ကဘရင်က Riverlands ကိုတိမ်းထားတာ Kingdom of the Isles and the Rivers လို့ခေါ်ကြတယ်။ဒါပေမဲ့ Riverlands ကလူတွေက Iron Islands ကဘရင်ကိုမကြိုက်ဘူး။အဲ့တော့ Aegon ရောက်လာတော့ House Tully ကနေဦးဆောင်ပြီးတော့ Aegon ဘက်ကနေပြီးပြန်တိုက်ကြတယ်။တိုက်ပွဲပြီးတော့မှ Aegon က Riverlands တွေကိုတတ်တ်ခွဲထုတ်ပေးလိုက်ပြီးတော့ House Tully ကိုအုပ်ချုပ်ခွင့်ပေးလိုက်တာ။အဲ့တော့မှ Iron Islands နဲ့ Riverlands ဆိုပြီးတော့သူ့ Kingdom နဲ့သူဖြစ်သွားတာ။နောက်ကွာတာတစ်ခုကတော့အရင်တုန်းက Westeros မှာ Crownlands ရေဆိုပြီးတော့မရှိဘူး Aegon Westeros ကိုခြေလန်းစားချတုန်းကသူစခန်းချခဲ့တဲ့နေရာကနောက်ပိုင်း Kingsland နေမြို့ကြီးဖြစ်သွားတယ်အဲ့နောက်တစ်ဝိုက်ကနယ်မြေတွေကိုအရင်တုန်းကတော့ Stormland နဲ့ Riverlands ကဘယင်တွေကဝိုင်းလူနေကြတာသူသိန်းကိုသိန်းသူပိုင်းငါးပိုင်းဆိုပြီးတော့အငင်းပွားနေနယ်မြေတွေပေါ့ဒါပေမဲ့ Aegon ဘယင်ဖြစ်ပြီးတဲ့အခါမှာတော့အဲ့နယ်တဝိုက်ကနယ်မြေတွေကိုဘယင်ကိုယ်တိုင်အုပ်ချုပ်မယ်ဆိုပြီးတော့ Crownlands ဆိုပြီးသတ်မှတ်လိုက်တယ်။အဲ့တော့ Crownlands ကိုလည်း Kingdom တစ်ခုအနေနဲ့သတ်မှတ်ခြင်းသတ်မှတ်လို့ရတယ်။ Tuscandales တို့ Rooks Rex တို့Dragonstone တို့ဆိုလို့ရှိရင်လည်း Crownlands ထဲမှာပါတယ်လို့ပြောလို့ရတယ်။အဲ့ဒါကြောင့် Game of Thrones မှာ Kingdoms က9ခုမဟုတ်ဘဲနဲ့9ခုဖြစ်နေရ။ဒါပေမဲ့တချို့ကလည်း Crownlands ကို Kingdoms ထဲမှာ Kingdoms အဖြစ်နဲ့မသတ်မှတ်ကြလို့၈ခုဆိုပြီးတော့လည်းပြောကြတယ်။ဒါပေမဲ့ဘလို့ပဲဖြစ်အခေါ်အဝေါ်ရတော့ Aegon Westeros ကိုစပြီးတော့တင်းတုံးက7 Kingdoms ရှိနေတဲ့အတွက်ကြောင့်မို့လို့ 7 Kingdoms of Westeros လို့ခေါ်ကြတယ်။ဘီရင်ရဲ့ title မှာလဲ Lord of the Seven Kingdoms ဆိုပြီးတော့ပါတယ်ခေါ်လို့လည်းကောင်းတယ်ခုနဆိုတဲ့နာမည်ကလဲ Westeros နဲ့တော်တော်ဆက်ဆက်နေတဲ့နာမည်ဖြစ်တော့ပိုပြီးတွဲဖြစ်သွားတာလဲပါမယ်ပေါ့လူအများစုကူးဝဲတဲ့ဘာသာဆိုလို့ရှိရင်လဲ Fate of the Seven Kings Court ထဲမှာဆိုလို့ရှိရင်လဲမမ9ယောက်အမြဲရှိရဲစသဖြင့်ပေါ့ခုနဆိုတဲ့နာမည်ကနည်းနည်း Holy ဖြစ်တယ်လို့ပြောလို့ရတယ်အဲ့ဒါကြောင့်နောက်ပိုင်းနေပြည်တော်ခုပဲဖြစ်နေဖြစ်နေ Westeros ကို Seven Kingdoms လို့ခေါ်ကြတာပါ။ပိုရဲ့ဗီဒီယိုလေးကိုနောက်ထောင်ပြည့်ရလူအားလုံးကိုကျေးဇူးတင်ပါတယ်။ဗီဒီယိုလေးကိုသဘောကျတဲ့ကူညီပေးခြင်းနဲ့ဆိုလို့ရှိရင်တော့ Facebook မှာ Like and Share နဲ့ YouTube မှာ Like and Comment လုပ်ပြီးတော့အားပေးလို့ရပါတယ်။အားလုံးကျေးဇူးတင်ပါတယ်။တာတာ။